အဲ့နုပညာခြေလမ်းလေးတာမဆိုးပါဘူးအာသူကဂျိုကြားဂျိုကြားလေးပေါ့အာဒီသူကြော်ညာလေးရဲရတော့တချင်းလေးတွေသတ်ဆိုးရတယ်ဒါပေမဲ့အဲ့မှာသူကကြောင်းကတစ်ဖက်နဲ့ဆိုတော့လေနည်းနည်းလေးအဲ့ရအခက်ခဲလေးတွေလည်းရှိတယ်ကြောင်းကတစ်ဖက်ဆိုတော့သူကဒီနိုင်ငံတော်ဘက်ကဆိုရင်တော့သူကဟိုလောယူထားတာပေါ့နော်ဒီမြန်မာပြည်ကြောင်းကတော့လောယူထားတယ်အခုကသူကဂျပန်ကြောင်းတက်နေတာပေါ့နော်ဂျပန် ID ကြောင်းတက်တာဒီဂျပန် ID ကြောင်းတက်တော့သူကကြောင်းကနေ့တိုင်းတက်ရတာစင်တနေကလေးပဲပြည့်ရရှိတာလေနေ့တိုင်းတက်တော့သူ့အနုပညာအလုပ်ကိုအဲကျွန်တော်တို့ကဟိုတခါလေသူအချိန်ပေးပြီးလို့ရတော့အဲသူတခါအလုပ်ကစက်တိုက်ဖြစ်လာရင်တော့ကျွန်တော်စင်တယ်လေကြောင်းကဂျပန်ကြောင်းကနားမယ်ထင်တာပဲလေတစ်နှစ်လောက်ကတော့အောက်အောင်မထင်တာတော့ဒါပေမဲ့သူမအောက်အောင်တော့ကျွန်တော်တို့ကဒီဟိုအခုကြော်ညာလေးလိုင်းအဲရက်ကလေးနဲ့ခွာပြီးတော့မှာတောက်ကြစနေတနေကနေအဲ့လိုရက်မျိုးလေးမှာသူချင်းပြီးတော့ကျွန်တော်ရိုက်ကြပါတယ်ပေတယောက်အနေနဲ့တော့တားကိုတော့မျောလင့်ချက်တွေအများကြီးထားတာပေါ့နော်ဘာဖြစ်ကလေးလျှောက်လာမဲ့နန်းကိုဖြောက်ပြီးအောင်ပေါ့အာကျွန်တော်တို့ကဆိုရင်ဒီအမှုပညာကိုအရန်ချစ်ပြီးတော့လျှောက်လာတာအရန်ခက်ခဲတယ်ဟုတ်လားခက်ခဲပြီးတော့မှကျွန်တော်တို့ဘယ်လိုခေါ်မလဲဟိုငငယ်တော့ပံ့ပိုးမှုတွေကအများကြီးလိုတယ်လေနောက်ဒီလိုလဲမရှိဘူးရှိရအခုသူတို့ခက်မှာအရန်ကိုဘယ်လိုခေါ်မလဲအောင်မြင်မှုကခဏလေးရယ်ကျွန်တော်တို့လိုမပင်ပန်းဘူးပေါ့နော်အဲ့လိုမပင်မပန်းမဲ့နဲ့ကျွန်တော်သားလေးရှောင်းလာနိုင်ပါစေဆိုပြီးတော့ကျွန်တော်တို့ကတော့နောက်ကနေတော့ဟိုကိုညမိစလောက်ပေါ့ဘာလို့တွန်းတင်ပေးရတာပေါ့နော်ဟုတ်လားကခန်းစားချက်ကဘလို့ဖြစ်နေလဲဆိုတော့ဘလို့ကျွန်တော်ပြောမှုတယ်ပြောမှုတယ်ဆိုတာလေတငယ်ချင်းမိတ်ဆွေတွေမင်းအခုဝက်လေမလားတဲ့မင်းသားနောက်လိုက်နေရတော့အေးငါရိုက်တုံးကငါကငါအဲ့လောက်ပင်ပန်းနဲ့မထင်ဘူးလို့ကိုသားနောက်ကိုလိုက်မှသူ့ရဲ့ဝေယဝတ်ဆက်လိုက်လုပ်ပေးရတယ်ဆိုတော့တော့သူ့အမေကလည်းလေသူ့သားအတွက်မိတ်ကလိုအပ်တာလုပ်ပေးတယ်ကျွန်တော်ကအဝတ်အစားအစီအစဉ်ပေးတယ်နောက်ပြီးတော့သွားမဲ့နေရာတွေကိုယ်တိုင်ကားမောင်းပို့ပေးတယ်ဆိုတာလေအဲဟိုကိုပြန်မနေလို့မထင်ခဲ့ဘူးသားနဲ့ကြမှာလေအေးငါတို့ကမင်းနဲ့ကြမှာငါတို့မိဘနှစ်ပါးပြန်မနေကွာလို့အဲ့လိုတော့ပြောမိတယ်အဲရည်စရာလေးပါနော်အဲ့လိုလေးပါငါတို့ပီတိဖြစ်တာပေါ့ဘာဆိုသားလေးကဒီအမှုပညာမှာရှောက်လန်းနေတဲ့ဟိုနေရာနဲ့ဦးလေးလျှောက်ခဲ့တဲ့နေရာနဲ့မတူဘူးလေနော်မတူဦးလေးလျှောက်ခဲ့တဲ့နေရာအရင်ကပိတ်သက်တဲ့အရန်ကိုမုန်းကြတဲ့နေရာသားလေးကိုအခုကြတော့သားလေးရဲ့နုပညာမှာသားလေးကိုချစ်ကြတဲ့ပိတ်သက်တဲ့အများကြီးဆိုတော့လေဒါပြအဲ့ PT လေးတော့ခံစားရပါတယ်ဒီဘောင်းနဲ့မိသားစုကြတယ်နော်အဲ့ဒါပဲဒီအနုပညာတွေကိုသူချစ်ချင်တဲ့အနုပညာတွေပေါ့အနုပညာကိုဇက်တိုက်တော့သူအရန်ကိုဝါသနာကြီးတယ်ဇက်တိုက်ဖြစ်ပါစေဟိုအောင်မြင်မှုလည်းရပါစေပေါ့နော်ဒါပေမဲ့ကျွန်တော်တို့အခုစိုးရိမ်တာကကျွန်တော်တို့ဒီအမှုပညာမှာကျွန်တော်တို့ဒီတော်မှာဇက်ကားတွေကဟိုတိတ်မရရအောင်လေမရရတော့တော့တော့ဗီဒီယိုလည်းမရှိဘူးသူခေကြမှာဗီဒီယိုကလည်းမရှိဟလာကားကြီးကလည်းကျွန်တော်တို့တော့မရရဆိုတော့အဲ့ဟိုအမှုပညာလှုပ်ရှားမှုမှာအဲ့ဒီအခက်ခဲလေးတွေရောနည်းနည်းရှိတယ်ပေါ့သူတော်ဘယ်လိုပြောမိလဲဆိုတော့မင်းနာမည်ရမအမှုပညာကလည်းနည်းနည်းလှုပ်ဖြစ်နေတယ်ဆိုတော့လေအဲ့ဒါလေးနည်းနည်းစိုးရိမ်တယ်ဒါပေမဲ့သူရဲ့ကြိုးစားမှုပေါ့သူရဲ့စမ်းလက်ပုံမှာလည်းမူတည်ပါပါသူလျှောက်လန်းနိုင်ဖို့အတွက်ကတော့ကျွန်တော်မျိုးကနှစ်ပါးတော့အားလုံးကပံ့ပိုးပေးနေပါတယ်ဟုတ်ကဲ့အမှုပညာနဲ့ပတ်သက်ပြီးတော့သူ့ကိုခံနိုင်ရှိအောင်တော့ဟိုသင်ကြားပေးထားတာပေါ့လေအမှုပညာမှာကျွန်တော်တို့အမှုပညာသမားတွေကစိတ်ခံစားချက်ကလည်းနူးညံ့တယ်လေခံစားရရင်လည်းသူများထက်ကိုခံစားရတယ်ဒါပေမဲ့ကျွန်တော်တို့တော့မှဟိုလူချမ်းသူဆောင်လုပ်နေပြီးတော့မှကြံ့တန်းတန်းသူဆောင်နေပြီးတော့မှကျွန်တော်လည်းခံစားချက်တွေအရန်ကိုနူးတယ်စိတ်မကောင်းတာရှိလဲတော်တော်ဝင်းနေတယ်ပေါ့နော်အဲ့လိုမျိုးကြီးဖြစ်တယ်အဲ့တော့တားကိုလည်းဒီဥစ္စာကိုခံနိုင်အောင်ရှိအောင်နောက်ပေးသက်တဲ့ဝေဖန်မှုပေါ့နော်ပေးသက်တဲ့ဝေဖန်မှုတုတ်ပြန်မှုတွေကိုဒါချူတာနဲ့အကောင်းဆုံးဖြစ်အောင်ပြန်လဲတုတ်ပြန်ဖို့နားလဲဖို့နော်နောက်အမှုပညာလမ်းကြောင်းပေါ်မှာလည်းဖေးချရှောင်းလန်းဖို့နောက်ဘာသာရေးနဲ့လည်းဟလာသူ့ကိုဆုံးမထားပါဘူးအဲ့လိုမျိုးပါဝေဖန်မှုနဲ့ကြုံလိုက်တာကျွန်တော်တို့ကတော့ဟိုးထုံနဲ့ကျွန်တော်တို့ဝေဖန်ခံရတာအဲ့ဒီဝေဖန်မှုတွေနဲ့ကျွန်တော်တို့ကဒီပိဿရှိရောက်လာတာပေါ့နော်အဲ့တော့သားလေးကိုလည်းဒီလိုပဲညွှန်သင်ထားပေးပါလားသီးခံနိုင်ရမယ်ဒီလိုသီးခံနိုင်မှလည်းအမှုပညာအလုပ်ကိုလုပ်လို့ရမှာဟုတ်မလားဟိုသီးမခံနိုင်ရင်အမှုပညာမလုပ်နဲ့သီးခံနိုင်ငါသာသီးခံနိုင်လားသီးခံနိုင်ရင်လုပ်အဲ့လိုတော့သူ့ကိုပြောထားပေးပါလားဟုတ်ကဲ့သားကိုချစ်တဲ့ပိဿတွေရောကျွန်တော်ချစ်တဲ့ပိဿတွေရောပေးတဲ့အားလုံးကိုကျွန်တော်သားလေးကိုအပ်ပါတယ်ကျွန်တော်သားလေးမှာတခါလေပြောမဆိုမတာလေးရှင်ခွင့်လွှတ်ပေးပါနားလည်ပေးပါခလေးကလည်းငယ်တဲ့အတွက်နောက်မှသူ့မှာဒီဘုသူတအပေါင်းအသင်းတိတ်လည်းမကြွယ်ဝသေးဘူးလေနောက်ပြီးဒီခလေးကသူကအပေါင်းအသင်းလည်းတိတ်မရှိဘူး
ตัวเองเนี่ยเองมันไม่ชอบกูโอ้ไม่เคยโชว์ไปยังไงตัวตู้ข้างนี้มาไปตู้โฟมไปตัวตู้ไปแต่เดียวตู้ว่าคอมมานด์เนี่ยยิ้มไหมตู้เก่งกระซ้ำไหมตู้อะไรที่ตีได้อาจจะคาลีคาลิสมาพิจารณาสกาลีอยู่ฉันรู้ว่านักการเมืองตาที่ลุงมาพิจารณาสู้เอาซะฉันรู้ว่าเต็มพิธาเลยเต็มพิธาซะคลีตคาลีพิจารณาสุมาชีไปแต่ที่น่าเล็บไปบ้างคนลบไปบ้างเนาะชิบไปบ้างอะไรบ้างโอเค